Kinkin to Kameju Abai Sato. Kinzomuga, Matila Bodhi, so the Tamin Zango Penlidi. Penluda Penyadi, Taminsa Mini Yamashi. Sati Maga, Dokin Midi, Diasa Ogo, Susu Sai Penny. A char Sati Kolo Dushi di Dole, Tamin Zaini Chaga, Tamin Resamination. Jam or Chasa Luga Lemaga. Go cane go saya angale, it cane, Taminsa Rago, Ishinga Zaini Mamaho. Isunin dambu no guro, a jay lemme, a dan lemmeja, meshwe choru, bemya joan lani javale. Now do, said the con lucio, be yaw yabai. Taminsa lu lepe, da down li, lu talking me deep yolai di zagago, hold the lulu bong pen in the pin, Taminsa viaz in pee. Amidi, those are all. Never we chaye, puya hinju ye, palatang joye, the etchin do ye. Jamapin, shaja clear, they check dabe. Matiale, chatter babi the nation. Talking me diga, diasa open idago, yalai be, the way was out, delighty. Yamango should be, let out to mean down you, lanzi di. Ba, mamma, biobe, jolly e. Sabashin, so did the ball. Kinsomuga, zonkin yimpin sajin pee. Gabam we jackily, go light, palatang joggly, zombiani go light, he knew glee down light. Tamine, I own yummy the lonely lady. Talking me diga, kinsomugo, to go biojin mong yanni dago, kinsomu, I own yanni by e. Tinny diamond, the casa lagely. Makinzomu, this candy, dem yapu de buno. Tibet the donnejiga, long air and the donzejo, lise lauka, the donna de doji really. Shari sura, honango si, dinango si ne, piu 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 lau, she did ah. The lay yavi ma, suya the dotanaga, when I na bolly. She got all ingle the dog on me, simmajau jamajau, nigger jare. Napiagale, doji, napiacore. I say she the travari suragale, ya mamma. ตะคาตะคาต้งกระเนดาตีตัวเลยพังห้องใกล้แม่ไม่ตีเลยอ่ะบูคินซอมูเวเล่นตัวแกดิมาใส่นี่สกาลีเวพาสกาเมียเปียวเจนลูที่สกาลีแค่หน้าบ้านเลยเปียวเจนน่ารอชิลีมีคินซอมูกาซาเลซาขนาดใหญ่ไปเอาแฮมจิดิตอนคิมิติกาสกาเตมีตัวแฮมเช่นกูกูเปลี่ยนไทยนี่ไปยิ่งดอรี่เย่กงนอรี่เพย์เย่จะมาสิเทดรียาลาเปียวไล่ดาบ้าจะมากุนเนตมีกระเดกาไปยิ่งดอรี่ยานี่ไปแต่พ่อมาเป่าเขียว นั่นไม่ตีเกมคุณรอมาแต่พ่อเป่าเด็กเปียวบาร์โรวิจูจ้าจูบอร์เรเจนซูบีเม่ไปยืดกูรอจ้าจะมารูปเห็นพี่ไม่ใช่เกมที่ด้อยอ่ะจะไว้ในเส้นนี้ละสุรอไม่สงสัยมึงแต่เลือกแต่มารีมยาต้องรอเปียซีจาราปอเมติกาที่ด้อยในเส้นนี้ลุล่ะมีบารีกายอคินซอมูกาจะกายเอาดงยาตะไคร้ที่จะน่าจะลงนั่งลงตัวไหนเช่นพี่ตอนคิมเมติกาปาลอนเดพี่เมตินาโกเอเชียไม่ไหลเช่นพี่ดี ตอนเขมีดีก้าพี่อยากเอาหนูมาพี่อยากเอาหนูเช่นเช่นนี่เดี๋ยวยิงตัวเกย์ทีน้าก็รู้เรื่องลูกตัวมาเรื่องสาเหตุทำไมยังสายอาบุคดีจุ๊ยอุตโมอุรีเราสาใจอะไรกูเสียเลยตัวมองเจนสุดเลยได้ไหมตัวมองมีหนูจะรอโปรเกย์เดียวจะรับไหมไม่ได้ไม่ยอมไหมตัวมองเจนอยู่ห้องสุราบ้าหัวคอร์เลยเสียมอยู่ห้องละเสียดีพี่อยากดีมีอารมณ์มีห้องดีมาไหมลูกเที่ยวไม่มีรับ ตอนเขามีดีก็ใช้ยาทำไมตัวดีดีเป็นยาเช่นเดียวลูกไม่ลงหรือเต้าลากันดีทารุณีไปลูกลูกที่ไหนมาไม่เลยสุดที่ยันหาเพียงแค่สองมือก็ขัดดีดีจีดีเจ้าอาจีดีบอกอีนี่ก็ได้ไม่ใช่สูบเอนี่บาร์ได้ใช้สูนี่เลยสุรางาตีดาเบงากาเล่แม่นายล่ะนี่ก็เล่สิสิงสักกูอาป้าเปลี่ยนชาติดาบอตอนเขามีดีไม่ลงหรือเรามาทุ่ดีเป็นมิวรีปานิดีหูแค่สองมือแค่สามนี่ยาดี ตอนเขามีดีกูไม่ยอมเนี่ยสิการยานี่ลูกมาเก่งเทมีดาพี่มาวาลีลูกสิกูช่วยเอาทายาบ่ายโอ้ใช่ค่ะกาลากาที่เนี่ยมาตั้งมงโดจีเบชีเลยแต่ตอนนี้เลยมาทุ่งซันซันก็เลยจีพี่เนี่ยบีตั้งมงเมนุจีเป่าเดลูสูเลยสิตั้งมงเมนุสูรอวิจามยาโจจีมยาสิตั้งมงอุดูเรนยาจีบอสิตั้งมงอาตยาทางชีเลยสิรอมยาพอเรค่ะมาบ้ามาพี่ผู้ที่เป็นยาลีกันนั่นเนี่ยรอมาเข็นสมุนทำเลยนายม คู่อ๋อตัวมึงไม่เห็นรู้สิดีล่ะจะมาตัวมึงไม่รู้ตาจ้าบูรามันยังไม่บูตัวเขามีดีก็เยอะดีสักคำยาสว่างน่าทำมาเอาอีงาเปียวบ้าไหมสุดที่ขั้นหลังหลังเยอะแต่เด็กแข็งกุยกุยตัวพุยกุยก็ล่าเราไหมจะเป็นมาไม่ใช่หรอบูเชี่ยก็เสียตัวมึงอุ้ยกูวิจามยาต้องนี่ลงอาบ้ามันเพียบูปัญญาเดรีเลี้ยวเลี้ยวลายอ๋อวิจาริกาจีน่าเนี่ยต้องลงเปียวดอระมูรุชูจิอัมชิบู เสียเป็นยาเดรีลาใจสู้นี่เดชัวร์ดิ้งเลี้ยนนี่ตัวมึงจะมีความเย็นลุชิลาปอยูยูตัวมึงไม่งาหรอพี่มาไม่สู้ชีบาร์เลยปอบาร์เลยไม่เก่งสมุนไม่มีมูลนิมาวาเสียตัวมึงอ่ะอุกุตุจีลุงเอาตัวไทยนี่ด้านเนี่ยติดดูร่าเลยจะมาอะไรไม่มีมูลบู
Jemaru atas siaji ni abjora jauh la si dabe. Kenso muka sewen sahampi, temen sama sahro be, temen cai ni go seni. Milo yang awak dokem mesti go sewen sahampi di. Dokem mesti sekarang ni mian abjoli, sahri tulan ni. Tini ane belu sasa mushi dale lu milo ngah, lu ingu mpi be, wi pi lagu dri cami di. Sedemu mene, wi jari tu jadi de, wi jari gabe, cinga tak kelu piakong dale. Sedemu uga lu ngau do thay ni dale tu dale. Atas siaji mian abjora de. Kenso muka di lu jangan selangu lakhan lu mian. Tungsan dai mau kah kahri balabi. Pengi cerari balabi, biarkan apa biar bazi, lain dia biar lain yang me. Biar mesti ni makin sahmui, cuma biar lain me. Sehingga mian mian nak hui sahaja bale, tu di ni yau lara tu zan le. Di dalam macam ni tu ini mian mian me, ini macam ma bepiu hui sahaja bale mian me. Macam ni apa cuma biar lelu. Oh, ini lu le si dia deh no, si dia bosen. Kau mian mian gua sah duit ni ya, cuma tung lu tua le. Jemaah mah pihu pihu jenah dri bini dah, saya angah dri bini dah. Tanah ni aja beri nana sebi ciri mah, wisa sesura pora. Wisa sesura ka balai mesti, mesti lumi apa. Kau melayan yang pihu pihu ni aga wisa ribo, tu kurai naung di jemaah di me. Tu di doji le mana lu bah ani mam sibu, mesu lang tu netu yang jodoh cang lu asyik dia doa le sura lumiu. Sen kau melayan yang lu tunglai dagu macai lado le, kencang mu tanya ni lai di. Tokai media tu sekarang yang ni lah surat mewujud, kencang muka kekan ni di. Kencang muka mewujud tu jenis ada kubin pasangan ni malo, dua tu dalam hari aku jalan sana. Kau melayan yang gula, wajah selalu ni dia ni. Ingin makai puyam ni, lu tidak bawa hoking tu ni ni. Kau melayan yang ni cuma mewujud ni. Tui surat mewujud pun, makai kencang muka, wajah tui le mewujud pun, bodo ki tui le mewujud pun. Cuma lu puye, pu puri ka, bodo ki wili. Cuma ni lu ni gua cipa lah. พอดูกินยังลงเลยจะมาเนี่ยลงเลยก็อยากคุ้นเนี่ยอยู่คุ้นตั้งนี่ได้เลยพ่ออาจจะเอาบุเร่งานนี้เนี่ยลงเลยอ่ะมือจูเรียมาชีเนี่ยลงอยู่เลยจะมาเราไม่มีบาดีเลยยังอ่ะตัวชาวลงลายดีแล้วพี่สังเกตุแบบกับพ่อแม่มาไม่ใจอ่ะงานมังกูพี่ดีๆเลิกเช่นนั้นกูงานยังมามีเจ้ามางานมาแค่โน่ทับที่จ่าแล้วไปสุดที่มิ้งมาไม่แม่จีเป็นไอ้เหล่าปีเช่นไหม เอาเนี่ยเอาเนี่ยสูบีไอ้ยาเรื่องสงสารตัวมิจฉาโมกูไปดูกามยาลูกเขยบาลีอย่าลงใจเนี่ยไม่ชดกรรมยาละเข็นสมุกายันนี่ก็จะการีเสียอย่างยังไงเนี่ยมิดิเช่นไอ้ดอลลี่มาเข็นสมุจะมาดิลูกไปเบี้ยวมีเบี้ยวยาเบี้ยวร้อนเนาะน้ำมันยี่เนี่ยมาเข็นสมุกมาเบี้ยงเงี้ยจะมาบัวเบี้ยวเบี้ยวเอาไหมไม่มาเดียวเบี้ยวบัวมุสุมาเดียวเบี้ยวบัวปอลีทุเรามาทุ่งแซมบ้าบุเข็นสมุกเป็นไงเนี่ยก็สักคะแนนมาตัวเกดี ตุสการีก็น้ำยาผู้ลุ่มยาเทนตัวอยู่ลามตีเข็นสมุกาสกัดเท่าไรดีอเมริกันยังลงเลยล่าดีทามีเลยตาเสียเลยแม่นี่ได้ไหมเงี้ยเราชอบเลยเลยรู้จะมาเพียงทุ่มีเลยเมื่อกี้ล่าลุ่มยังมาเก่าบุเจ้าจารีเนี่ยเป็นแต่ยาเลยเจ้าจารีก็ไม่มาเนี่ยหลายอันล้นเส้นเวลาจ่ายเลยเท่าไม่มาหรือมาตีละเอ็ดดิลุ่มตีเงี้ยงานเจ้าบ้าละเจ้าจารีวันนี้ได้ไหมรู้เทมีเงี้ยตัวอยู่ เช่นไปรอไปแม้แกจะมุ่งเลยมาช่วยช่วยเราไปที่ท้าวอ่ะคุณที่อยู่อีบัวบ้านเช่นเทมจีบ้านเนี่ยใจแม่ลูกก็ไม่ใช่ดีละไม่ดีอันมันเลยใจเดือดรู้สิหนีบ้านเช่นจะมากับแม่ลูกหนูเสียสุดแต่บ้านเนี่ยแม้แกจะมุ่งเย่ท้าวแกไม่ได้หาตาเจ้าในยามตาเย่มองมีจ้าไปแกจะมุ่งกับทำไมใจงูเสียดีบ้ามาไปท่าแกก็ไอ้แค่เรื่องเวรบุญเนี่ยท้าวแกไม่ได้สิกาบ้ามาทุกทุกชาชาจะยามสิ ถ้ากูรอพี่เอาไม่ไรดีเห็นหนุ่ยยายจะนี่เราเลยสาสีเจนี่ท็อกเคมีดีก็เสียมาจีนี่มาเกาหลีสุดท้ายจังเบียดเพียงนั่นเองเราเอาไม่ยากดีข้าเลยดีลุลุดามีมือชีเกะถ้าสุดที่ยาท็อกเคมีดีเนี่ยตัวมันเนี่ยเอาเทปโป้โหดเนี่ยกันลุท็อกเคมีดีท่ายังนี่ยังก็จุ่มีรอเขียนสมุดช่วยซีรีส์เปลี่ยนลาโรดีท็อกเคมีดีก็เอ็มยิบบงมาบอดีที่อาสาเอากูเข้ากันยังอีเนี่ยแมงกูเปลี่ยนเทปีสาเอากูทั้งพันนี่เลยบี เขียนสมุดแค่ในเวลาเราลงจงตุลุลุ่นสีดาอีนี่เองลงได้สิ่งนี้ไปท็อกเคมีดีสกายเลยมาเนี่ยนี่ไปงานแล้วพี่ใจไทยนาโกมีดามาปะไม่รู้มาเอาไม่รู้เลยที่ไหนนี่แต่ไม่มีอะไรที่ไหนนี่เขียนสมุดแค่ในกูจองเวลาเรามีเรื่องยาวนาชีเดียวเพียงแค่ตะคุ่นเราอันนี้มองมองอันนี้ด่าสีเอาเวลาเลยเพียงก็ไอ้ยาบอกเลยดีไอ้ด่าเราไม่เอาเปลี่ยนท่ายาวมีพยายามสิคุยยาวมีที่ไหนนี่เอาเส้นมีตัวใดเช่นเดียดี
ထိုးစင်းမပင်အင်ကြီးတိန်လုံးလှုပ်သွားလေသည်လူတက်လာပုံရသည်ဘယ်သူများပါလဲခင်ဆောင်မူကအတန်ကိုနားဆွင့်ထားလိုက်သည်အေးစုနှင့်ထန်းပွင့်တို့မရှိတခြားလူသူလေးပါလာရောက်လေပတ်သည်အိမ်မျိုးလည်းမဟုတ်ခင်ဆောင်မူနာရီကိုကြည့်တော့ခုနှစ်နာရီခွဲညာချီနာရီလက်တန်းကြောင့်မြညာချင်းဖြစ်သည်တက်လာသူကအိမ်မော်ရောက်လာပုံရ၏ကြီးတော်တို့မကလမတို့ကိုချိန်ပိုက်အတန်းဘယ်နဲ့ညာပဲကြည့်ကြမှာ အေးရှိတကားတန်ခွင်းကိုဖြုတ်ပြီးပိုင်စုပ်ပိုင်နဲ့တက်လာလိုက်တာအိမ်မော်ရောင်ရောက်လာခဲ့ပြီဘာပဲဖြစ်ဖြစ်ခင်ဆောင်မူဝမ်းသာသွားသည်ခေါ်လာလဲကြည့်လေကြီးတော်တို့မကလမတို့တဲ့ခင်မင်းရင်းနှီးစွာခေါ်လိုက်သည့်အတန်မျိုးမဟုတ်လားဒေါက်ခင်မီတီပင်အာဩနေလိမ့်မည်ထင်၏မပြောမစိုးတက်လာလို့ငေါငန်းနေဦးမှာလားနားဆွင့်ရသေးသည်ခင်ဆောင်မူအိယာကထပြီးထွက်လာခဲ့ရတော့သည်ကိုချိန်ပိုက်ကစက်တီပေ
Sien se ba shen, lo bian mi. Sien nui se ma bi di lu, gu jing ba ye, bian na ro bian ro ma. Da do le, da bian da bian ye miya, da ne lai te bi, sien se ni yo la bia. O, sien ma ji yo, ni gao e la. Jo ga gao ni o, na le ya li bu li tuak, tuak gai di ya. Di ja le, mi lo nui wi, sa jo li ten ni lu. Si ro, wen da o ma ba, su bi. Khen sao mu ga bian, gu jing ba sa ga jang, dong hi mi di gu a na ya ba yi. Tu bian ni bong a, si tang no mi bong bong ni bi mo ho la. ခင်ဆောင်မူကားကပြားကတိဝင်ထိုင်ရင်ငောက်ရတော့သည်ရုံပိုင်းကြီးကတော့လုတ်ကြော်မယ်အမေတီးကဘိန်းတော်ဆေးဆရာမမဟုတ်တာရှင်ရောကအဲ့ဒါလောက်အများရင်တော့ရန်ကုန်တက်ကူမားပဲရတော့မယ်နေစမ်းမအောင်ရှင်ဘေးကဘယ်လိုညာကြီးမင်းကြီးရောက်လာတာပါလေကျုံမေးဆွေတယောက်စီလာရင်ထမင်းစားနေတာနဲ့မိုးချုပ်သွားလို့ပြောပြန်ပါပြန်ရင်တတိယလိုဝင်လာတာဒေါက်ခင်မေးတီးကဘာစကားမျှမပြောပဲကိုကျင်းပိုက်ကိုသားမျိုးလုံးကြီးပ
ခင်းဆောင်မူကရဲကျင်ခြင်းမိမသားနှစ်ယောက်ရှိရာအိမ်မော်ကိုခတ်တီတီတက်လာပြီးအင်းရှင်ကဘာမှမပြောရသေးခင်စုခနဲဝင်ထိုင်ခက်ရှော့ရှော့လဲချပစိုးစာရှော့ချနေတာကိုကြည့်ပြီးရဲကျင်တာဖြစ်၏ကိုကြည်ပိုက်ကတော့သူ့အိမ်သူ့ရာလိုပဲအေးအေးလူလူရှိရုံမျှမကဒီညတော့ကျုပ်ကပြန်ဖို့ဗျာဆိုသည့်အမူအရာဖြင့်ဒေါက်ခင်မေတီကိုတလှည့်ခင်းဆောင်မူကိုတလှည့်ခေါင်းကလေးငဲ့ကငဲ့ကကြည့်နေသည် ဒေါက်ခင်မေတီကအင်းရှင်ဆိုပြီးသည့်ခင်းဆောင်မူနှင့်ပတ်သက်သူပဲလေတိခါရမှာပေါ့လို့သဘောထားပုံရသည်ဘာမှမပြောဘဲစာကိုသာဖတ်နေသည်ခင်းဆောင်မူကမနေတာတော့စကားရှာပြောရတော့သည်တကူကြီးတကားရနဲ့ရှင်ယောဂါတွေကများလိုက်တာရှင်နားကလည်းဦးရဲ့မျိုးလုံးကလည်းဝေးတယ်ဆိုတော့ကိုရှိဖြတ်သွားတယ်မိကျထားကောငင်းရဲ့ကြားရဲ့လားကိုကျင်းပိုက်ရဲ့တကူကြီးတကားရမူယောဂါများတာပေါ့ဗျာတယောက်ထဲဆိုတော့ယောဂါကမင်းပြင်း
ชีโร่ไม่รักมาเที่ยวชอบในไปพันยงไม่ยิ่งกูชอบไปเช่นนี้แล้วปีบ่กูจะไปเอ๋กูจะไปกาดีจะกากูรอเย่ดีเย่ไล่ตัวมียาเป็นกะลีแม่พี่ด้านนี่เมนดูอีไปยูจีรุ่งอ้อทวันนี้บีไปยูกาตัวเองกูกุ๊กจานนี่ตัวพี่ดีนักข่าวบอกไปงาขันมามาเอาไปงาขันเก่าเก่าขันอากูก้ารอบ้านเรียนหลอนหลาดีเมียเรียนรีรีมุ่งเนี่ยตัวพี่จีไรเลี้ยไทยนี่ยังงาไม่เป็นหลาดูเนี่ยดูอี คู่กับบ้านเนี่ยลาบีบ้านเนี่ยเปียมารงกูจะไปเองกงยองลาบีเชจิมจะมาเปียจูบ้าสีดำไม่รู้ถ้าเธอขมยับยังไม่หนีไปบูดากาสีมารงจูบูดาลาสีเลยเปียจูสีดำเนี่ยเอ็กข้างไรฉันรู้ชิบาเจชินจะมาลองจูยามาบ้ายังงูลาเมนส่วนจูวิสัยเลยจะมาเช่าในลุยากูจะไปกับเย่เปียอีโอเคไม่ดีอารอเย่เดียบอเย่ไม่อยากแพ้ไม่อยากรีบย้อนในใจยังงอสุดที่มันจะท้าเพียงจะสร้างตัวเชิดทูจีดี ปีรอพันละสาสาวกูแต่จีเมจีเปลี่ยนแผดดีถ้าเล่นแห่งสาวนี่ได้ไหมเขาสาวบุกากูจะไปในเอเชียนูเพื่อนยี่จามเลยสาวจีนี่ยารอดีมาจ้าบ้าท้องเขมีดีแบบเลยดีบ้านนี้มีอะไรเล่าเพื่อนยารอดีสยามจีเย่สาวนี่มีชาในราจารุยังลงสาวลงสามจีเพื่อนยี่บ้าเอาไหมบ้าไปยี่ดอรีบ้าโย่ขมยันเนี่ยดีเยี่ยจียังเนี่ยไปยี่ดอเจนยารอดีข้าบ้ากูบ้าดีเยี่ยก็มาแทนยารอดีเอาไหมเขา กำแพงที่ยาอัดเข้าใช่ไหมยังไม่เนี่ยชูสียากำแพงเก่ามาชิลูไทยเนี่ยหรอวะกำแพงเก่ามียาอะไรชาอะไรตาถ้าเล่ห์ห้องดาเบ้เขียนสอนบุกาเย่เจนใส่กูมีดีทายาดีชูสียากำแพงเก่ามาชิลูสุรากูจะไปกูสร้างพี่อะไรแมนดีลูพี่ดีกูจะไปกากำแพงเก่าเนี่ยตุนีรามาหูละกูจะไปกาอุดูดูตู้สร้างพี่อะไรดีลูมาเถอะกูจะไปกาเนี่ยเนี่ยเชิงทีนี่เราไม่บ่งบอกในลูยี่ยี่เจเจเนี่ยยามาอี
โมชงนี่บ่าวแม่กูจิ้งไปแล้วเจ้าอย่างมาเนี่ยลิพี่ว่าล่ามาเยอะจีคู่หลุมแม่อยากนึกเสียดาจีสุดมาเยอะเช่นพนันนายทั่วไปแล้วเจ้าเล็บนายก็นิ้วยังไม่ตัวเราอุบยาซ้อๆอีกดาเจ้ากาเพียงดีแล้วเนี่ยดีแล้วยิ่งอุ่นเนี่ยจีหมดพี่ก็เลยเนี่ยต้องอยากกาสูเจ้าบูทาเพียงเอาตัวตะกงจ้อบ่ฮะเจ้ากาเจ้าไม่สวยเพื่อวันแข่งขันในเอ็งอุบยังท่าลานเนี่ยจ้าขมยาไอ้ดีนี่ก็พี่อันนี้เนี่ยบุ้งอยากบุปผาเลยดาป่า
ပင်ချောက်မုတုမတက်ကြီးကိုရေပြူနဲ့ဆဝိုင်းသွားဝိုင်းရင်ငွေ2000ပေးမယ်လို့ပြောကြရောကျုပ်ကဘာကြောက်လိမ့်မလဲငွေ2000နဲ့မှတ်လို့ပေးစမ်းမြေပြူဆိုပြီးမှောင်ကြီးနဲ့ထထွားလိုက်တယ်ကိုချိန်ပိုက်ပြောနေတာတွေကအမှန်တွေဖြစ်လောက်သည်ခင်စောမှုကဖြစ်ရလေကိုချိန်ပိုက်ရဲ့လို့ညီတော့ကိုချိန်ပိုက်ကသွေးကြွသွားပုံပေါ်ဤဖြေချထားသောပစိုးစာပြင်ဝစ်သည်တရက်တုံးရက်ကဖြစ်ခဲ့တာကိုမေ့နေတယ်လို့မျက်လုံးနဲ့မှိတ်ပြီးစဉ်းစားနေသေးသည်။အင်ဂျင်နော်ဘူတာကလည်းတမုံချင်းကိုပြင်းရင်ထွက်လာနေကြဆိုတာလဲဟုတ်လောက်ပါ၏။၂၀၀ထိုး၅၀၀ထိုးထိုးရင်ဖဲဝိုင်းမှာအချိန်ဖြုံးနေပုံရပါ၏။ဘင်္ဂလိုရှိကပေချောက်ပင်ဆိုတာကိုခင်စောမှုသတိမထားမိပါ။ရှိမှာပေါ့။ကိုချိန်ပိုက်ပြောနေတာတွေကစိတ်ဝင်စားစရာဆိုတော့အကောင်းသား။ဒေါက်ခင်မီတီကဟန်လုတ်ထားသည့်မျက်နှာကိုထစ်ထစ်ကလေးမချဘဲစာထဲမှာအာရုံထားနေခဲ့သည်။ကျောပါအောင်ကိုချင်းပိုင်ရဲ့ရှင့်ဟာကြောက်ညကြောက်စရာအဲ့ဒါပြောတာပေါ့ခမားတို့တရားမရှိကြတာနာနာဘဝတွေကလည်းလူတွေကိုနာနာဘဝထင်တာဗျသူတို့ကလည်းလူနဲ့တွေ့ရမှာကြောက်တယ်ရဲ့သူတို့ကလည်းလူကြောက်လို့ပြည့်ရွရတာပဲဒေါခင်မီတီကမျက်စောင်းထိုးသည်ဒါနဲ့ကျုပ်ကတော်တော်ဝေဝေရှောက်ရတာပေါ့ဗျာဘင်္ဂလိုကလမ်းတယ်လေဘင်္ဂလိုဘက်ချိုးတော့လူပြက်ပြီခွေးတကောင်ကြောက်နေမြင်ရဘူးလာကလည်းမမှုန့်တမုံဆိုတော့လမ်းတော့မြင်ရတာကျုပ်ကဖနောက်ကချိမုံနှစ်ခုတို့ပေါ့ဗျာထေချောင်းနှစ်ခါသုံးခါတွေ့ရတာဗျဖနောက်ကချိမုံကဖဲ့နေလို့တရေနိုင်တယ်လို့မပြောတတ်ဘူးကဲပြောပါဦးပြောနေလေဗျာအသက်တော်ရှိုးရအောင်မှာပေါ့မဆောညွန်နဲ့လှုပ်ပြန်ပြီကျွန်မနာမည်မခင်စောမှုပါရှင်ဘယ်ကမဆောညွန်ရမှာတော့ခင်စောမှုကကမန်းကရန်ဝင်ကာရသည်ဒေါခင်မေတီကမျက်စောင်းတစ်ချက်ထိုးလိုက်ပြီးသည်ဘာမှတော့မပါပါဒီလူနဲ့ပြောလိုက်ရင်တလွဲကြီးပဲညာကြီးအချိန်မဲ့အိမ်မော်တက်လာပြီးပောက်ကြရည်ပြောနေပြန်ပြီဆိုသည့်ပုံမျိုးဖြင့်မျက်ဆောင်ထိုးခြင်းဖြစ်၏ကိုကျိန်ပိုက်ကရေတော့ရေရတာအိမ်မော်တက်လာတော့ကလည်းကြီးတော်တို့မကလမတို့တဲ့တိပောင်များခင်ဗျားတို့နာမည်တွေကလည်းတပြက်စီထုံးတုပ်ပြီးအုတ်ထင်ရရိုက်တယ်လို့ရှုပ်ရှက်ခတ်နေတာဟုတ်ဗျအဲဘသူတဲ့မဟင်ချောင်းမူရဲ့စကားတော်မရောက်သွားပါလေနှစ်ဖူးအချိန်မုတ်ကလေးတုတ်ကြောဟုတ်တယ်ခင်ဗျားကတော့ကျုပ်စကားစိတ်ဝင်စားတာပဲကျုပ်ကလူနှစ်ယောက်ပြောနေရလည်းမတူဘူးပိနေသည်များအပုတ်တစ်ချံအကောင်တစ်ချံအလဲကဟတ်တက်ခွဲပြောနေရတယ်လို့ပဲထားပါတော့ဘယ်ဟာများရောက်သွားပါလိမ့်ကဲလုတ်ပြန်ပြီနှစ်ဖူးချိန်မုတ်တုတ်တယ်အဲချိန်မုတ်ကလေးတုတ်ပြီးဘင်္ဂလိုဝင်တဲ့လမ်းကတစ်ပင်တွေအရင်လိုက်ကြည့်ရတယ်ပေပင်ကတိတာတယ်လေဗျာပေတတိကြီးတတာပေပင်များတိတိတီးပြီးပြီဆိုရင်တေရောကိုပေပင်ကြောက်ဆိုတော့ပေတိတီးပြီးသားအပင်ကြီးနေမှာလို့တွေးပြီးကျုပ်ကမုတ်တုတ်မတ်တက်အပင်လိုက်ကြည့်တော့တွေ့ကြရောဒါနဲ့လက်ထဲကင်လာတဲ့မြေပြူနဲ့ထွာဆိုင်လောက်ရှိတဲ့ဝါလုံးကြီးတယ်အဖို့ထစ်တင်နေဆိုတော့နှခါသုံးကထဲနေအောင်ရေးရတာမျိုးဝါလုံးကြီးအလယ်ကကပလို့ပါရေးလိုက်သေးတာကပဆိုတာဘာတော့ကိုကျင်းပိုက်ရဲ့အလိုပြောကပဆိုတာကျင်းပိုက်ပေါ့ဗျသူများရေးတာမဟုတ်ဘူးကျင်းပိုက်ရေးတဲ့ဝါလုံးဆိုတာဖဲသမားတွေလာကြည့်ရင်သေချာအောင်လုပ်လိုက်တာဒီမှာလည်းလူတစ်ယောက်နဲ့ဘွားကနေတွေ့ရောကျုပ်ဆိုတာလက်ပြစင်ရောမှတ်တာခေစောမူကငွေ2000ရဖို့ရေးတရေ6တိဘင်္ဂလိုလမ်းပေါ်ကပေပင်မှာဝါလုံးသွားရေးတော့ကိုကျင်းပိုက်ကိုရောမင်းထောင်ပေးမည်ဆိုကြတော့ဖဲသမားတွေကပါသဘောချလာသည်ကိုကျိန်ပိုက်ကိုချစ်ခင်လို့စကြခြင်းဖြစ်လိမ့်မည်ကိုကျိန်ပိုက်ကလည်းယုံမှန်ကြီးဆိုတော့ဟိတ်ကကြီးတော်လဲတကယ်တော့တောဘူးတာကလေးကယုံမှန်သားဖြစ်သည်မင်းထောင်ပေးလို့ကတော့ယုံမှန်ပေသည်လုတ်တပြားဆိုပြီးထထွားတာကိုပဲခင်စောမှုချစ်ခင်မိရသည်တကယ်လူပီးပဲကျုပ်ကလန့်သွားပြီမဲကလမတွေတော့မဟုတ်ဘူးကို့ဝမချင်းဆိုတာသိပြီဟာကောင်ရအချိန်မတော်ဖြုံးကနေလန့်သွားတာပဲမင်းကဘာရောဘသူရောဆိုတော့နေပါဦးဘသူဆိုလားယူပဟုတ်သေးပါဘူးကိုကျိန်ပိုက်စကားကိုခင်စောမှုကြားလဲရချိန်မှာတော့ထိတ်ခနဲဖြစ်သွားခဲ့ရပြီမောင်ပုံညာနဲ့တွေ့ခဲ့တာဖြစ်လိမ့်မည်ဘင်္ဂလိုမှာခင်စောမှုအကျိုးအကြောင်းနဲ့မေးသည့်ညာကမောင်ပုံညာဘင်္ဂလိုရှိသွားနေတာလို့ပြောပူတာဖြက်ခနဲသတိရလိုက်မိ၏ကိုကျိန်ပိုက်ကနာမည်မေ့နေလို့ဘသူဆိုလားစဉ်းစားမရဖြစ်နေတာကိုပင်ကျေးဇူးတင်ရသေးတော့သည်ဒီတခါတော့အလွဲကောင်းပါလားကိုကျိန်ပိုက်ကသာဒေါခင်မေတီကိုရှေ့ထားပြီးပုံညာတဲ့ဆိုလိုက်လို့ကတော့ရှင်းလို့မရနိုင်ပါမဟုတ်ခေစောမူကစကားဖာလိုက်ရပါ යි ကိုပုနဲ့တွေ့လာတာနေမှာပေါ့ကျမကိုထမင်းပို့နေတယ်မထင်းရဲ့ယောက်ျားကိုပုနဲ့ရှင့်ဘင်္ဂလိုဆောင်လင်းမရလေကဲကဲကိုချိန်ပိုက်ပြန်လိုက်အောင်မိုးချုပ်ပြီကျမကပြန်ရင်ရောက်တဲ့အခါဝင်လှဲ့အောင်
ကိုကျင်းပိုက်ကပြင်ပင်ကိစ္စမပြတ်သေးသလိုစကားစာပြန်ကောက်နေရလို့ခင်ဆောင်မှုဆင်းကြီးရပြန်သည်ပုံညဆိုတဲ့နာမည်သတိမရလာပါစေနဲ့လို့သာဆုတောင်းနေရတာသည်စောစောကကိုကျင်းပိုက်ရောက်လာတာကိုဝမ်းသာမိတော့လဲအခုတော့ပြန်စီချင်လာပြီကိုကျင်းပိုက်ကစကားဆက်လေဟုတ်လောက်တယ်နာမည်ကနှလုံးနဲ့ဆိုတာတော့မှတ်မိတယ်မင်းကဘယ်ရောင်းဆိုတော့မိုးနံငါတဲ့ဒါနဲ့ကျုပ်ကမိုးနံငါကြော်ခင်အောင်သိသလားဆိုတော့သိတယ်တဲ့ကြော်ခင်ကမိုးနံသားစိတ်မွေးဝမွေးရကကျိုးတော်ဘဲကဝက်သားတဲ့ကလေးတွေမိုးနံသားကြော်ခင်စီကယူလို့သိရတာဟုတ်တယ်လေကိုပူကမိုးနံသားဟာကိုချင်းပိုက်ရဲ့ကိုမေအောင်မင်းရဲ့လူယုံလေးရှင့်မင်းမရနဲ့အောင်ဆိုတော့သဘောကောက်ညာတယ်ကဲအမေဒီလဲတရားစာကြည့်ပြရောမယ်ကျမလည်းနားလိုက်အောင်မယ်နော်ဂိုင်းသွားရောမယ်နော်အเจ้าအမတို့ကြော်ခင်မီဒီကတရားစာကိုချနှင်ပြီကိုချင်းပိုက်ကိုဆူဆူဝါးဝါးကြီးကမျက်လုံးနဲ့မှေးထားတာကိုခင်ဆောင်မှုသတိထားလိုက်မိသည်မိုးနံသားမိုးနံသားလို့ရေရွတ်နေတာနဲ့မင်းတူတော့သည်ခင်ဆောင်မှုတစ်ခုခုတော့မှားသွားပြီဆိုတာသိလိုက်သည်တရေချောက်တဲ့ဘန်ဂလိုရှိကပင်ပင်ချောက်မှာမိုးနံသားတယောက်နဲ့တွေ့တာနဲ့ပဲမောင်ပုံညာလို့တော့ဆက်ဆက်မတွေးမိတော့ပါဘူးလေလို့သာဖြေတွေးရတော့သည်တော်ပါသေးရဲ့ကိုပုလိုဝင်ပြောမိလို့ဒါပေသည်ကိုပုကိုမိုးနံသားလို့တော့သိသွားပြီမဟုတ်လားသွားတော့ယုံမိုင်းကြီးနောက်နေနေဆိုရင်ကျမကခြေနောင်ကောင်းအောင်ထုတ်ပေးရုံရှိတော့တယ်။လမ်းအဖို့ရအောင်တယောက်ထည့်ပေးလိုက်ပါမယ်။စိတ်ချလက်ချသွား။နှစ်ဖူးတော့ချေမှုန့်နာနာတုပ်သွားပြီတော့။ဒေါခင်မေးသည့်စကားကဘာသဘောများပါလဲ။အဖို့ထည့်ပေးလိုက်မယ်ဆိုတာတရေထည့်ပေးလိုက်မယ်ပြောတာလား။နှစ်ဖူးချေမှုန့်သာတုပ်သွားတော့ဆိုတာကရော။ဒေါခင်မေးသည့်စိတ်ထဲမှာမအီမသားရှိနေရတော့တေးကြပြီ။ကိုချင်းပိုက်ပြန်သွားလျင်ဒီရင်ကြီးထဲမှာဒေါခင်မေးသည့်နှင့်သူမနှစ်ယောက်ထည့်နေရတော့မည်။သူမအပေါ်တန်တရားတွေရှိနေသူအင်းရှင်နဲ့တညလာဖြတ်တန်းရတော့မှာပါလား။ငါကသာဖြစ်နေတာပါလေ။ဒေါခင်မီတီနဲ့ငါကဘာဖြစ်ထားကြတာမှတ်လို့။ तू อ่ะအင်းရှင်ငါကဧည့်တယ်။ဒီအိမ်မှာတဲခုကို तू อ่ะခွင့်ပြုခဲ့တယ်လို့ကိုမေအောင်မြင့်ကလည်းဒီအတွက်ဖုဖုံမှုပေးခဲ့ပြီးသားပဲလေ။ခေဆောင်မှုသမုံညင်းကစီရင်စစ်ကိစ္စပြီးလို့ပြန်လျင်နောက်ဆုံးစရာအကြောင်းလည်းမရှိ။ဒါပေမဲ့ဒေါခင်မီတီကကိုချိန်ပိုက်ကိုကန့်လန့်ပြောလိုက်တာကတော့တေးကြသည်။ကိုချိန်ပိုက်ကတော့ကန့်လန့်ပဲပြောပြောတောင်းလိုက်ပဲပြောပြောခေါင်းထဲမှာဘာမှမရှိ။နှေးကားကနေဆင်းသွားတော့အင်းကြီးတိမ့်တိမ့်ခါလိ။လူကသာအယိုးပေါ်ရေးတယ်ဆင့်သွားလိုက်တာဆင်တကောင်နင်းလာကြလို့လူကမယူးမကောက်နဲ့ဘာလို့လျှောက်ပြန်မှမသိဘူးမကင်ဆုံးမူကြီးလူတွေကိုလူရာထက်ဘူအယုံထားနဲ့တိတ်ခါပွန်းနေကျမလူတိုင်းကိုမရောဘူးရှင့်ပညာမာနာတော့ထားတယ်လူတိုင်းကိုမရောဘူးမိကြောင်မယောက်ျားကိုတော့ရောသလားကိုမင်းအောင်မြင့်ကိုတော့ရောသလားဒေါခင်မေတီခင်ဆောင်မူရင်လည်းကစကားတွေပဲခင်ဆောင်မူကကျွန်မပြောပဲအတငိမ့်နေလိုက်ရုံသာပြောလျင်ပဋိပက္ခတွေဖြစ်နိုင်သည်သူမကိုယ်တိုင်တော့ဒီအိမ်မော်နေရလားသုံးလေးရပေါ့လို့စိတ်ကိုလျှော့ကအခန်းထဲဝင်လာခဲ့သည်ခန်းထဲမှာလေးယောက်နည်းနည်းရှိ၏ခရင်မော်ကိုခင်ဆောင်မှုအသာလှဲလိုက်သည်ညသည်တိတ်ဆိတ်မောင်မဲလွန်လာပါ၏ကိုကျင်းပိုက်ပြောစကားအရာအပြင်မှာလာကလေးတစ်ပြက်နှစ်ပြက်တားနိုင်တော့လဲအိတ်ခန်းထဲမှာတော့တိတ်ဆိတ်ခြင်းနဲ့မောက်ခြင်းတို့သည်အားပြိုင်လျက်ရှိကြသည်အတန်ငယ်ပူလောင်ခြင်းရှိတော့လဲလှောင်အိုက်နေတာမျိုးမဟုတ်ဒီရက်ကရာသီဥတုမှာတစ်ခါတည်းရန်အပူလွန်ခဲ့တာမျိုးရှိတော့လဲတော်ရည်တည်ရည်ကြောင့်နေလို့ထိုင်လို့ကောင်းတာလေအမှန်ပဲခင်ဆောင်ဘူကဖျားဝေးပြုပြီးအိတ်လိုက်ဖို့သာစိတ်ရှိတော်သည်မနေ့ပြန်ကိုမေအောင်မြင်လာခေါ်လိမ့်မည်တစ်စခန်းကိုလိုက်ရမည်ပြောတယ်လို့လူတော့အရှိတာကိုမေအောင်မြင်တို့လူစုကိုခင်ဆောင်ဘူခင်မင်နေမိပြီကာယကံဝစီကံမနောကံတုံးမာတွင်နူးညံ့သူများဖြစ်နေခြင်းကိုခင်ဆောင်ဘူခင်မင်မိခြင်းဖြစ်သည်ကိုမေအောင်မြင်ကတမုံချင်းရာဇဝင်နဲ့ဆက်ဆက်နေတဲ့ဝိဇ္ဇာဆက်တဲ့ခင်ဆောင်ဘူကဒေါခင်မေတီလှန်လုံးတွေကိုမယုံပါတို့တော့ဒေါခင်မေတီကအင်ဒရီကောင်းလာသည်ခုချိန်ထိမတင်ကားပွဲရအစမထွက်တာကလည်းသူမ၏အရေးချင်းပဲစောစောကအပြင်ဘက်မီးရောင်ရှိနေသေးသဖြင့်အခန်းထဲမှာအလင်းကလေးကျန်းနေခဲ့သည်ကိုပတ်ဝင်ခြင်းအခန်းချင်းကလေးတွေကဒုစရပြင်းနောက်တွေကိုခါဝါဝမြင်နေရသေးသည်ခုတော့ပိမ့်ပိမ့်လို့မောင်မဲချင်းတွေကြောက်စိတ်ကိုဖြစ်စေသည်လို့ခင်ဆောင်မှုဖတ်ဖူးသည်ကြောက်ကူထဲမှာအောင်းနေကြသောကြောက်ခိတ်လူသားတွေကနေနှင်းလာရောင်ကိုမျှော်ကြသည်ဟုဆိုပါ၏အလင်းကတတိကိုဖြစ်စေသည်ဆိုသည့်သဘောဖြစ်ပါလိမ့်မည်ဒီခန်းထဲမှာဘာဖြစ်လို့များမီးလုံးမတက်တာပါလဲတိမ်လုံးမှာမိလုံးမထွန်းတဲ့နေရာတုံးနေရာပဲရှိတာကရောချွေတာရေးပဲလားလင်းတာမကြိုက်လို့လားအိမ်မကြီးမှာထွန်းထားတဲ့မိလုံးကိုတိမ်လုံးအတွက်တုံးတာကလည်းရွေးချက်များရှိနေလိမ့်မလားခင်ဆောင်မှုရှောက်တွေးနေမိခြင်းဖြစ်သည်ဒီမျိုးကလေးကြီးလျှက်စစ်တာအားကပြတ်တောက်သည်လို့တော့မရှိသို့တော့အားနေသည်တခြားအိမ်နေမှာလည်းဒီလိုပဲခံမိမ့်မယ်မိရမြင့်ဆက်တင်းလို့ရလောက်အောင်ဘဝမဝင်ခြင်းလည်းဖြစ်နိုင်ပါ၏လက်မိတွေကလည်းမိမ့်မိမ့်ဆိုတော့မျိုးကလေးကလည်းမလင်းမချင်းရှိလိမ့်သည်ဖြောက်ခနဲမိဘိတ်တန်တဲ့အတူဒေါခင်မေဒီအခန်းထဲဝင်သွားတာပဲမိနစ်40လောက်ရှိပြီ။ဘာတမ်းမှမကြားရ။ကိုကျင်းပိုက်ပြောသွားသည်မိုးနံသားလူတယောက်ဆိုတာကိုများဆိတ်ရောက်နေလေရောလား။မောင်ပုံညာလိုထင်ញင်လဲထင်နိုင်သည်။မတ်သေးကိုဒီအကြောင်းနေမပိတ်ခဲ့ရ။မတ်သေးထမင်းလာဖို့တခိုက်ညီတို့ဤမှာမိုးနံကလူရှိစုလို့မေးလိုက်လျင်
มาที่กาบุมดีพามดีชีบาลูพีมาเตจาดีกบุดูมาบงยาสุราลังบ้านในดีดีมันเนี่ยกูไม่อยากมีลาคอเลียนบางลูกไม่ไปยามีเอาไว้กินแต่เดี๋ยวสิกาแต่เช้าเขาแต่งใจดีเสียใจละสัตว์เช่นละแต่เช้าแต่งสูนอคุยอุดันยีบอลากดีเขียนสมุกามีส่งแต่บาดอนนายกูจิไลโตเสนายคุยอุดังอามาเก่าสัวดูดูอุดันมีอุปีวีเขียนสมุกเป็นเจ้าลามีดีแต่ข้ามาเป็นมาจับบุตรอแต่เชื่ออ้อจิกาตลอดเนี่ยไม่เย่ จะตีไม่ใช่ไรเด็กคุยจะเพื่อนร่วมงานอุ่นในบ้านเลยแต่เช้าหน้านี้เลยเพื่อนอุ่นในแม่มาดีดีคุยอุดังอ่ะน่าเชื่อเพื่อนในวงยาดอกเข็มดีก็จะอยากเทปย้อนในเจมส์ที่คุยอุดังยี่ตีกันในเช้าตอนแรกอ่ะแม่ไม่แต่เช้ามุ่งส่งน้องอาจจะเล่าแต่เช้าในมาไม่ละเขียนสมุดส่งช่วยเรียนเปลี่ยนลากันดีที่น่าดอกยังจะดอกเปลี่ยนเลยดีเขียนสมุดก็เปลี่ยนห้าจ้าก็จะพยายามพิโก้ช่างจีเจนลาจะเพื่อนไอ้ยาก็ตาท่าดี 超级的，米养了那个漂亮的米拉米龙拉没得着，六一点米亚多来没得过。看上母尼达太拿西多吧伊，这怕妈妈一点都热心的路阿西多的，一切照顺利，阿来有没？给你们表演来呀，表演嘛伊。这一路呢，妈妈在那得些钱路打的，心里着的。看上母漂亮的路拉表演的，哪一句着伢的哪一大大，都把照的路路来呀的来对几着，但伢没好，路上母讲出来的来呀来的。 ไอ้นี่ก็พิจารณาเวลาที่ยาเอาจริงทุนในเจมส์ไปกูจะไปรู้รู้เป็นเส้นอะไรเราจริงไงดีคู่ตะขาการอหรือว่าว่าจีเดียวตะลาบมิวตะลาดีเราชามูกาลีกาไทยมาเยอะตัวเดือดรู้แค่สองมูนี้เนี่ยก็แล้วส่วนไอ้กูอัตตาส่วนอยู่บีสิกูพี่ก็เลยอัตตาไม่มีเอาส่วนเพื่อนนี่จวงอุลันไหนไปท้ากูเส้นนี่ตอนนี้ไม่จวงเพื่อนเนี่ยนี่มาเลยจวงบีแค่ชวนท้ากูส่วนเพื่อนไรตัวงานเล่นมาเราเฉยทัวร์ลาดี นี่เนี่ยเอาท่าทีทางอ่ะตัวยองตัวยองเนาะกล้าเกลี้ยเพื่อนไหนนี่ไอ้กูไหนยังอ่ะสามีตัวยากูทุกที่อาเจนไหนอยู่ไรดีอวิยาเสียบดีกูแต่บางสุพิยากาเวลาดีบดีกูอันนี้ยังเก่งแต่เนี่ยไม่ในไรด้าไม่เจ๊สิกาไม่สอนยองอ่ะไปไรบ้าสุดที่เจ้าพิยากรีเลชีลาเบ้แต่พยายามพิจารณาโดยกาเบ้เจ้าพิยาแต่เนี่ยสามารถทุ่มท่าได้เพียงอันนี้ยังอยู่ไหนนะกูทุกที่อะไรดีท่าเดียวบดีเด็กกูเจ้าพิยาเดียว ลาดีเด่นเนาะกูบอกเขาเช่นยังเนาะกูด่าที่ไล่ตัวเราละช่วงใหม่กูมีเงินก็รู้เท่าไรด่าลิเช่นจ้าไล่ด่าเช่นมาเส้นจีดีมันก็ไหนเนาะกูละจะมาไอ้น้ำอยู่ยังไม่เท่าฉันเลยเนาะจะมาเบี้ยวท่าไปพอเช่นชาบีเวเช่มาห้องตามมาเบี้ยวเนาะกูบอกเขาดอกเข็มดีเช่าเมียนาละเข็มสองมือดีจะเราไม่เท่านาจ้าบีกูจะไปเอาเทปไปเลยเอาไหมสุดเลยพอกากูบอกเขาเงินเบี้ยวร้านเมียละ อันนี้เป็นในข่าวแต่ละรายก็ยกูบอกกันไม่ละช่องตัวลุ่นเองเขียนสมุกเช่าแล้วในท่าบ่าวเนาะอันนี้เราด่ากันหรอแม่เมย์เขียนสมุกอ่ะท่ากูเจ็บเจ็บปากกันนะก็เป้าว่ากูไม่น่ามุท่าอะไรดีแล้วในมีก็เพื่อนเล่นมาท่าเขียนไม่ดีก็ไอ้น้องพี่รัวมาเลยละประตูกูยิ้มจูบพี่เจ้าเนี่ยมาเลยเขียนสมุกดูลงช่วยดีช่วยหนึ่งหนึ่งวิเขียนสมุกเดียวเทสี่เดียร์จะมายาวนานก็ยกที่ไม่มากูไรไอ้โมก็เชื่อใจมันเจ้าเสียไอ้นี่ระหว่างเปลี่ยนแต่ละ
ถ้าพี่ยืนจะกลับบ้านเลยถ้าเราเข็นช้ามือมาดีบ้างถ้าบ้าไปน้องดอกตาในยิ่งน้อยแบบนี้เข็นช้ามือก็เราไม่เล่นมาเสียสุดดาวยังไทยนี่แค่ดีงานไหนทุเรศยังกูเส้นอะไรดีดอกเข็มมีดีอีกดอกเอ็มมี่ลพี่ใจแม่พูดในนี้ชาวนี้ลีก้าพิวแอนดูลูนี่ดีกันนี่หรอโซดาบาร์ล่ะลพี่ใจงานทอยเป็นเข็นช้ามือท่าลาลากูด้วยหรอเอาหนีไปมันน่าจะโซจิมาหรอลพี่ใจงานช่างกังนะยูเล่ไม่จ้าตัวเล่เล่ทำไมเนี่ย เลี้ยวแต่งงานเนี่ยตัวอย่างดีไซน์สุดหรอยาบ้างตรงงานเลี้ยงมารีนิวเรมวยเงี้ยดีไซน์มาจะเอาเงินไปเผื่อเงินนายต้องจ่ายเงินพี่เข็นสมุกอ่ะด้วยจะจ่ายแต่ในยามาไทยนี้ดีไซน์มาเนี่ยตัวพี่เห็นทอยกูดามีอะไรสิ่งก็ได้ทำไม่ดีทอยจีมังสุดกูตัวอยากเคลียร์ดีใช่ไงทอยเดียวเทล่ะทอยจีด้วยในยามาไทยนี้เผื่อคงสิบปีอะไรแบบนี้แล้วพี่ชอบมั่งชะ มองกาปูปูแล้วเราจะทาดีเจ้ามุกดีมาเขาแปลสติฟเชนทุกทาร์ดอ้อแค่เผื่อบิสกิตทุกลีรีดาชีดีเขียนสองมุกอาเปดีเนี่ยเพียงบิสกิตมูรุทุกเผาซาดีไปเรื่องอาบิสกิตแม่ไม่ดีมูเอาโซร่าแนนเจมี่ทอจิกาเปียนลาไทยเนี่ยจังมือเลยที่เอาเทไปไม่แม่ไม่ดีเรื่องไหนมาเลยจังมังอาจว่าขนาดเปียนเลยที่มามันท้าเจน่าเลยไปปูมากะเล่เช้าในลาลีไม่ตีเข้าไหมไม่มากะมายามีอาตาได้ เขียนสองมุกอาแล้วพี่ปูกลีเต้าเลยอยากรู้ว่าดีตัวอยากไป
ခင်ဆောင်မှုမှသည်ကျင့်တော်ရှိသည်စားတော့ပြီးမှသွားတိုက်ရေးချူညာကတော့ခင်မီသည်ထောင်သည်အိမ်တော်ပြုတော်မှာဆိုတာကမာယာများလားခင်ဆောင်မှုကညာကတယောက်တည်းအရာကြောင့်ကြောက်လန့်မိကြောင်းနေပြပြတော့ဒေါ်ကြီးကပဲအော်နေတော်သည်ဟဲ့ကလေးမနေရရှိတမဟုတ်လားတယောက်ကရီးစားရှိထင်တယ်တယောက်ကကျုပ်ဆိုင်လာထိုင်ကြတာဘုံမမြင်အောင်လို့တဲ့အတွင်းနဲ့ဝင်တော့ကြတယ်ပြောရပါဦးဒေါ်ကြီးရေညာတော့ဆရာမကြီးအိမ်သွားအိပ်ပေးရတယ်ပြောတာပဲနေပါဦးဆရာမကြီးဆိုတာဘယ်သူတော့ဘာဆရာမကြီးတော့ဒေါ်ကြီးရေဒေါ်ကြီးကပတ်စံထားယူသည်အန်ဒီနောက်ထပ်ဝင်လာသည့်ဧည့်သည်တွေအတွက်လက်ဖက်ရည်ဖြောအပ်ပြန်သည်ခွက်ဟောင်းတွေကိုသိန်းကတစ်သားစလားတဲ့ပြစ်ထည်သည်ပကံတွေကိုအဝတ်စုပ်ဖက်နှင်ပုတ်စေးရင်နောက်လူကိုမျောပြန်သည်ခင်ဆောင်မှုကသူ့လက်ကင်အိထဲကပိုက်ဆံတရွယ်နှိုက်ယူပြီးငွေရှင်းမိပုံပြတော့အနာကလာ၏ငွေဆက်ကိုရွက်ကြီးကိုလှမ်းမိယူပါတောက်သွားပါ၏မအမ်းနိုင်ဘူးမအမ်းရပါဘူးပူရာတန်တန်ကိုမှုတ်ဖို့ပေးလိုက်ပါတန်တန်အောင်ဈေးလွတ်ထားတယ်ဈေးကခဏနဲ့ကွဲတာဆိုတော့ဆော့ဆော့ပြေးလေနေုံဆော့ဆော့ကမေးတာဘယ်သူဆီယာမကြီးဆိုတာလေဒေါ်ခင်မီတီကတော်တော်ကိုးကွယ်တယ်နော်ဒေါ်ကြီးကတစ်ချက်မဲ့လိုက်သည်ကျောင်းဆီယာမဟောင်းကြီးဤတက်က80ကျော်လို90ကတ်နေပါပြီဘုမနဲ့ဆီယာမကြီးနေရာအချင်းချင်းတွေ့ရင်ဘာမှလို့ပြောကြဘူးအင်္ဂလိပ်လိုပြောကြတာ80ကျော်ဆိုပေမဲ့ဖွားကြီးကမားပါတယ်အိမ်ထဲကအိမ်ပြင်ထွက်တာတော့မမြင်ဘူးတွတ်တူကြတာပြောရတာလေ။အော်ဟုတ်လားဒေါ်ခင်မီတီကအင်္ဂလိပ်စကားပြောရတယ်လား။တမုံချင်းသူဆို။ဘယ်ရလာရေးတမုံချင်းသူမဟုတ်ပါဘူး။ဘုံမကအင်္ဂလိပ်စကားကလာစကားများတလက်လျောင်ပြောရတာ။အာကမလို့ကျုပ်တို့တော့ဆရာမကြီးကဘုံမမိဘများနဲ့ရင်းနှီးခဲ့ပုံပေါ်တယ်။ထင်တာပြောရတာ။ကိုဘကောင်ကကလာမို့လို့လား။ရုပ်ကတော့ဓာတ်ပုံနဲ့တွေ့ရတာမျက်နှာရှိရှိနဲ့ဗမာရုပ်တော့မဟုတ်ဘူး။ဟုတ်တယ်ကလာသူလည်းမကြွချရပါဘူးမရအောင်စိတ်မချရနဲ့မကြွတာနေမှာပေါ့တရက်ကျုပ်ကစောကြီးဆိုင်ဖွင့်မိရဲ့နာကြီးမဖွင့်လာတကားလည်းဖွင့်လာရောလမ်းပေါ်ကနေအင်ကြီးကိုလှမ်းကြည့်နေတာကျုပ်ကိုယ်တိုင်မြင်တယ်ကိုပါကောင်းလေခါကြီးစုံထောက်လို့ကဲဧည့်သည်လာပြန်ပြီဒေါ်ကြီးထသွားတော့ခင်ဆောင်မှုပါထလာခဲ့သည်အင်မော်ရောက်သည့်အထိဒေါ်ခင်မီတီမနိုးသည်အောက်ထက်ကဥယေကမှရေချိုးဖို့ပြင်တော့ဓာတ်ပွင့်နဲ့အေးစုလိုပြန်ရောက်လာကြသည်ခေသောမူကညာကဒေါခင်မီတီရောင်းတာကိုပြောပြရင်တဲထိတ်ရင်ဖို့ဖြစ်ခဲ့ရပုံနဲ့ပြောပြတော့အေးစုကမျိုးလုံးဖြူကြည့်သည်ဓာတ်ပွင့်ရတော့တစုံတရာမေးကျင်နေပုံရပါ၏ပြီးမှခက်တူးတူးကလေးမေးသည်အမကိုပုံညပြန်ပြီလားအမလည်းဘန်ဂလိုမရောက်သေးဘူးဓာတ်ပွင့်နဲ့မတွေ့ဘူးလားမတွေ့ဘူးတမုံချင်းမှရှိဦးမယ်လို့တော့ပြောတယ်အမဒါထက်ညီတို့နှစ်ယောက်ကိုညာရင်ညစ်နေအပြင်နေပါလေလွတ်လွတ်ပါလားဓာတ်ပွင့်ကိုယုံသွားရင်လည်းတူတယ်ဆရာမကြီးအိမ်ကနေရွာခုပြန်မယ်ဆိုပြန်လည်လာမယ်မလားအမအံ့ဩနေတာဆရာမကြီးတူမလေးတရက်ခရီးသွားလို့လို့ပြောတာပဲညီတို့ဆော့ဆော့ပြန်ငယ်လို့အမေတရားမှားတာနဲ့ဆော့ဆော့ပြန်လာကြတာသူနိုးရင်သွားလိုက်မယ်နဲ့တူတယ်ပြောအောင်မယ်အမကျမအတော်ဒေါ်ထွေးပဝတ်တဲ့အင်ကြီးတစ်ထည်အဲ့ဒီအိမ်မှာတွေ့ခဲ့ရတယ်သူတို့အဲ့ဒီအိမ်ကိုတော့လာကြပုံပေါ်တယ်ဟဲ့တေချာလို့လားတေချာတာပေါ်ရွာချုပ်အင်ကြီးပဲကျမအတော်ဝတ်ဝင်နေတာကျမသိတာပေါ့ခင်ဆောင်မှုရေချိုးပြီးတဲ့အချိန်ဒေါခင်မီတီမနိုးပါအေစုကဒေါခင်မီတီနိုးလျင်စားဖို့ထမင်းဟိုးတလုံးတဲနေခဲ့သည်ခင်ဆောင်မှုကဒီကနေ့တစ္ဆကန်သွားရမှာဆိုတော့လူအပ်သမျှထဲ့သူကလက်ဖက်ရည်ဆိုင်မှာပဲသွားထိုင်နေခဲ့ပါသည်ကိုမေအောင်မြင့်တို့ကလာတော့လဲမြင်နိုင်သည်ကောက်ခနဲထလိုက်သွားရုံသာအိမ်မောတက်ပြီးခေါနေရလျင်ဒေါခင်မီတီနဲ့တိုးနိုင်သည်လေကျော်ရှည်နိုင်သည်ခင်ဆောင်မှုကိုယ်တိုင်ကကိုမေအောင်မြင့်ကိုသဝင်တိုးမိနေတာများလားတွေ့ပြီးတော့လဲဆက်ပြုံးပြုံးမိရပြန်သည်လက်ဖက်ရည်ဆိုင်မှာလူပါသွားခဲ့ပြီတော်ကြီးပင်ထမ်းပလက်ကလက်ကလက်ထိုင်မှာငိုက်နေလေသည်ခေဆောမှုကိုမြင်တော့လက်ဖက်ရည်တောင်းအောင်မလာမိသည်ခေဆောမှုကခေါင်းခါပြရပါ၏ကျမကဒီကနေ့တစ္ဆကန်လိုက်သွားမှာကြီးတော်ရဲ့တော်ကြီးရဲ့တရက်နှစ်ရက်နေရာမလားပြောတတ်ဘူးအလုပ်ကိစ္စရှိလို့ညီကိုပါကောင်းတည်တာတည်သလားကိုပါကောင်းအရင်မူးလာတဲ့ညတညမှာနေကားကြီးပေါ်ကဇောက်ထိုးကြတည်တာဥတော်ကြီးကစောစောတုန်းကစကားကြံတာကိုမစီမဆိုင်ပြောလိုက်ချင်းဖြစ်တော့လေခင်ဆောင်မှုအဖို့ရတော့အံ့ဩရတော့တည်င်းအစ်စ်ပင်ထိုးစင်းမှပင်ကားရောက်လာပါ၏